Alhamdulillah. Alhamdulillahi Rabbil Alameen. Alladhi khalaqana wa hadana ila siratin mustaqim. Wa huwa alladhi anzal al-Qur'an ala abdihi wa lam yaj'al lahu iwaja. Wa ashhadu an la ilaha illallah wa ashhadu anna Muhammadan abduhu wa rasuluh. Inna salati wa nusuki wa mahyaya wa mamati lillahi rabbil alameen. Inni wajjahtu wajhiya lilladhi fatara as-samawati wal arda hanifan wa ma ana minal mushrikeen. Rabbi shrah li sadri wa yassir li amri wa halul uqdatan min lisani yafqahu qawli. Amma ba'd. Qala Allahu ta'ala fil Qur'anil Majid wal Furqanil Hamid. Bismillahir Rahmanir Rahim. سبحان الذي أسرى بعبده ليلا من المسجد الحرام إلى المسجد الأقصى الذي باركنا حوله لنريه من آياتنا إنه هو السميع البصير آمنت بالله صدق الله العظيم وصدق رسوله النبي الكريم ونحن على ذلك من الشاهدين والذاكرين والحمد لله رب العالمين লিজাবাদো চয়লা জারে লুজিমে বনো তুমিয়া আসসালামু আলাইকুম ওয়া রাহমাতুল্লাহি ওয়া বারাকাতুহু ওয়া আলাইকুম আসসালাম ওয়া রাহমাতুল্লাহি তোমার নিয়ে আগুলো জুমা খুতবা পেওচা কোন ইয়াশি দে তো চাও আল্লাহ শিমিয়া আ জেসু দিন চিমুমু পুগে বি ফে পারে ইরে নাও মা তোমার গো গেতেন টং জে ক্লে বোয়া রে গা পিউসু পিউ টং গে দে তোমার এ মিবা নবা নে দগোয়া তিন সিয়া মিন সিয়া চা সিয়া মিয়া আলো মো ইনিয়া গানে গারোয়া পিউ চেসু তিন সি যাও পনামা পিও জা লু গো চনো নে নে খুবা খুতবা গো চনো টেমপিয়া লিয়া ছি দে মসজিদ চাও নো মিয়া এ আখান গান্দা সোরে আপাই লি নি গোম মান গো চনো টেমপিয়া দমা ফিপ পাও চনো নে নে আপাই তে নে তোং নো গো টেমপিয়া রে খামা মসজিদ চাও নো রে আলো মো আলাসিয়া বে পাইনে সুরে চাও এই মসজিদ চাও নরে মা আলাসিয়া আমি লঞ্জন পিয়া ঠানজে উবরে তাগো লুরে তাওয়ে ইয়ংজি লটুই লাইনা চিন তং কাউঠে ফোবু আজি কেসা নে লুরে নে লুপ ওয়েন চিন জি ফোন বিও টোটে ইয়ে সিবিন তায়া ইয়ে নিঞ্জান তায়া ইয়ে সুরে কৌজো ছানা ও খানায় সুরে পাইনি মসজিদ চৌনো রে গানে কমা কঠা পিউবি তিন চা পো ছা পে লুড়ে এ বোয়ারে গো মেমাও সৌয় বিবু চানো মে কোরআন মা তিন চা পো ছা পে গে রে সুরে চৌ আরে চৌনো রে রে মামা থানা যে উপজেটে মসজিদ হরাম লো খরে মেমিয়ান লারে চৌনো গু বহু পিউ সানা বি তমনোমিয়াজি ইব্রাহিম আলাইসাল্লাম নে দগো নওসং আনদিমা তমনোমিয়াজি মুহাম্মদ মুস্তাফা সাল্লাল্লাহু আলাইহি ওয়াসাল্লাম তমনো অতিতিগা উজং পিরো আই মসজিদুল হারাম গো বহু পিউ বি থানা জে উফে তমাকা গবা টাওয়া মা শিরে লুরি ইয়ে বোয়া রে ফোন ভিও টোটে ইয়ে নে নিঞ্জান তায়া ইয়ে গো আছে পিউ বো চানো মিয়া কোরআন এর লানসেন গো তমনো মিয়া জি মুহাম্মদ মুস্তাফা সাল্লাল্লাহু আলাইহি ওয়াসাল্লাম ইয়ে আকাউন দোন সনমুনা উসওয়াতুল হাসানা সুরে টাই লটুই লাইনা চিন দোন মু আকাউন থে ফোরে জওন নি ফি তি সাও ইয়া রে সুরা গো চানো মিয়া কোরআন গা তোন দেন সোমা লানিউ পিয়াতা রে আয়াত দি কোকা পিয়া বি চানো টেন পিয়া লিয়া সিদা পাইন তোন পি গে বি বা আরি মসজিদুল হারাম নো পিও রে চৌনো জি মে মে লারে চৌনো জি হা তামান আফে ওনে টি সাও থারে লে রং সস চৌনো জি দা ফিট বিরো উইবিউ কোকয়ে টাইটে পিসি আয়া মহৌ বু সোরে চাও আরি চৌনো জি এ আশিন তখিন ফিটে রব আল্লাহ দি দা লিন জং জি লে সা কোকয়ে আঠা টাইটে আশিন ফিটে চাও আরি আল্লাহ শে মিয়া হা গা বে ইমান তাওয়ে ইয়ং জি দু রে যে বওয়া লংজং নিঞ্জান বউ নে তরু বওয়া মা লোয়া ছে অওয়া গো আলা শে মিয়া গা দা লিন সিমান খান কোয়ে বেদনা ছিনিন লিয়ে শি রে সোরে আচাও চনো টিন পিয়া
ဲ့ပြီးဖြစ်ပေါ်တယ်အဲ့တော့အဲ့ဒီမစဂျစ်ဒ်အလ်ဟာရမ်ကိုကျွန်တော်များကုရ်အန်မှာနောက်ထပ်အဓိပ္ပာယ်နဲ့အယ်ဘိုက်ဒ်အလ်ဟာရမ်ဆိုပြီးတော့လဲပေါ်ပြထားတဲ့အကြောင်းကိုတင်ပြခဲ့ပါတယ်အခုဒီဘက်မှာကျွန်တော်ဆက်လက်ပြီးတော့အဲ့ဒီအယ်ဘိုက်ဒ်အလ်ဟာရမ်အယ်မစဂျစ်ဒ်အလ်ဟာရမ်အရိကနေကမကထပြုပြီးလောက်ကင်ဆောင်ရွက်ရမယ်နောက်ထပ်လုပ်ငန်းစဉ်တွေအကြောင်းကိုလည်းကျွန်တော်တင်ပြတော့မှာဖြစ်ပါတယ်ကျွန်တော်များကုရ်အန်စူရာနံပါတ်5အိုင်းနံပါတ်2မှာခုနပြီးခဲ့တဲ့ဘက်ကကျွန်တော်တင်ပြရင်းနဲ့နေကုန်းချုပ်သွားတာရဲ့အဆက်ကိုပေါ်ပြရမယ်ဆိုရင်အယ်ဘိုက်ဒ်အလ်ဟာရမ်ယမဒဂူနာဖဒလမ်မေရဘီဟင်ဝရရဝါနာအယ်ဘိုက်ဒ်အလ်ဟာရမ်နဲ့ပတ်သက်တဲ့ညဉ့်ညံလာတဲ့အိမ်တော်နဲ့ပတ်သက်လာရင်အဲ့ဒီမစဂျစ်ဒ်အလ်ဟာရမ်အယ်ဘိုက်ဒ်အလ်ဟာရမ်ဆိုတဲ့ညဉ့်ညံလာတဲ့ကျောင်းတော်နဲ့ပတ်သက်လာရင်အဲ့ဒီအရှင်သခင်မေရဘီဟင်လူတွေဟာသူတို့ရဲ့ပြုစုပျောထောင်စီမံခန့်ခွဲလမ်းညွန်ပြသတော်မူတဲ့အရှင်သခင်ရဲ့ဖဒလန်တောင်းကြောချမ်းသာအဝဝလူနဲ့လူပဝန်းကျင်အတွက်အလားရှင်မြတ်ကကျေးဇူးအထူးပြုမှုကိုသူတို့ရပ်ပတော်ကူနာရှာဖွေစည်းပူကြဖို့အရင်မှာကျွန်တော်တို့ကိုသင်ပေးနေတာမစဂျစ်ဒ်အလ်ဟာရမ်ကနေပြီးတော့ဘာလို့ဖို့လဲဆိုရင်အလားရှင်မြတ်ရဲ့ကျေးဇူးတော်တွေချီးမြှင့်မှုတွေကိုရှာဖွေစည်းပူကြဖို့ပြီးရင်ဝရဒ်ဝါနာအလားရှင်မြတ်ခြေနှက်နှစ်သက်သဘောတူညီမှုနှမျောမှုကိုရှာဖွေဖို့အဲ့တော့ဒီကိစ္စတရားကအလားရှင်မြတ်လမ်းညွန်မင်ကြားထားတဲ့ကိစ္စဆိုရင်အလားရှင်မြတ်ရဲ့ခြေနှက်နှစ်သက်သဘောတူညီမှုရရှိတဲ့လုပ်ငန်းစိတ်ချတွေအမလေးအရာတွေကိုကျွန်တော်တို့ကလက်တွဲလုပ်ကင်ဆောင်ရွက်ဖို့လိုပါမယ်ဒီကိစ္စရတစ်ခုဒီကိစ္စရများကဒီချင်းမှုတွေဒီပြုမှုတွေဒီလောကန်တွေဒီဆောင်ရွက်ချက်တွေဒီယုံကြည်ချက်ဆိုင်ရာကိစ္စတွေဟာအလားရှင်မြတ်တားမြစ်ထားတဲ့ကိစ္စတွေလူနဲ့လူပေါ်ဝင်ချင်းကိုပျက်စီးနစ်နာဆုံးရှုံးမှုကိုကြုံတွေ့စေမဲ့ကိစ္စတွေအလားရှင်မြတ်ရဲ့ခြေနှက်နှစ်သက်သဘောတူညီမှုနဲ့ဝေးကွာစေမဲ့ကိစ္စတွေကနေကျွန်တော်တို့ရှောင်ကျဉ်ကြဖို့အရေးဟာအရေးကြီးပါအဲ့တော့ဒါကြောင့်ဘာပြောလဲရစ်ဒဝါနမင်နလာဟီအက်ဘာတခြားအယမှာပါပြောလဲကျွန်တော်တို့တကယ်ယုံကြည်တတ်ဝင်မှုမြင်မာလာပြီဆိုတဲ့လူတယောက်ရဲ့စံနှုန်းကိုပြောမယ်ဆိုရင်သူဟာအီမန်နဲ့အမလ်ကိစ္စတစ်ခုကိုဆောင်ရွက်တဲ့အခါမှာဂျန်နတ်လိုချင်လို့အဲ့ဒီအီမန်နဲ့အမလ်ကိုလုံးနေတဲ့အစင်တန်းမျိုးလဲမရှိတော့ဂျဟန္နမ်ကိုကြောက်လို့အဲ့ဒီအီမန်နဲ့အမလ်ကနေရှောင်ကျင်နေတဲ့အလုပ်ကိုလည်းမလုပ်ဘူးဂျန်နမ်ကိုကြောက်လို့လည်းအလာကိုယုံတာမဟုတ်ဂျန်နတ်ကိုလိုချင်လို့အလာကိုယုံတာမဟုတ်သူကဘာလို့သူအလိုရှိဆုံးလဲဆိုရင်တကွာတရားမြင်မာလာတဲ့အီမန်တဝင်မှုယာနှုံးမြင်မာလာတဲ့နှလုံးသားပိုင်ရှင်တွေဟာရစ်ဒဝါနမင်နလာဟီအက်ဘာဆိုတဲ့အလားရှင်မြတ်ခြေနှက်နှစ်သက်သဘောတူညီမှုဟာသူတို့အတွက်အထောက်အထိပ်ပဲအလားဘာကြောင့်ယုံတော်လဲအလားခြေနှက်နှစ်သက်သဘောတူညီမှုကိုရကြင်လို့ဒီအမလေးဆောလီဟတ်ကိုဘာကြောင့်လုပ်တာလဲအလားရှင်မြတ်ခြေနှက်နှစ်သက်သဘောတူညီမှုကိုရကြင်လို့ဒီဇကာတ်ဘာကြောင့်ချီးမြှင့်တာလဲအလားရှင်မြတ်ခြေနှက်နှစ်သက်သဘောတူညီမှုကိုရယူခြင်းလို့ဒီဟတ်စဘာကြောင့်လောက်တာလဲအလားရှင်မြတ်ခြေနှက်နှစ်သက်သဘောတူညီမှုကိုရခြင်းလို့စတဲ့အလားရှင်မြတ်ကပြုလုပ်ဆောင်ရွက်ရန်လုပ်ငန်းစဉ်များကိုအမလ်များကိုလောက်ကင်ဆောင်ရွက်ရမှာလဲဘာချိုးကိုမျောကိုလို့မှမဟုတ်ပဲနဲ့ဒီသဝါနမင်နလာအလားရှင်မြတ်ထံကခြေနှက်နှစ်သက်သဘောတူညီမှုကိုမျောလင့်လျက်လုပ်ပါတယ်ဒါတွေအားလုံးကတမန်တော်တွေအဆက်ဆက်ကလက်တွေ့လိုက်နာချင်းသုံးပြသခဲ့တဲ့လမ်းစဉ်ပဲဖြစ်ပေါ်တယ်ဒါကြောင့်မို့ကျွန်တော်တို့တွေလည်းဒါလို့ပဲလို့ကျွန်တော်တို့ရဲ့နေရက်
Pashi Tabu Lulesan, Ridwan, Alasimia, Minallah, Allah, Ternoga. Tenan hit the boat to Ni Mu Chong. Loka and saw you take Nalunda operation, the people, Lume, Sura, Twimia, Kong. Lue Lopila, Lupa Wenchema, Tote Mangane Lure, Sire, Sotwa, my made Lure, Sire. Ari Kajaro Ari Sotwa, my made Lure. Matayatapi and Nancy saw God one more be Dokari, Pela, Charge in Lure Rega, Lure Rema, Adi Lurego Mona Daddy Adi Lupo is even ago Mona Daddy Ada Lure yet Sandy Sitama, Chinny Cha, case up Dabi Bay. Imantawin Yonchi Re Lureha Adi Matayata Pien Lone Re Lurego Mounyan and Monumea Adi Pisengo Pisse Re Sane Mu Pari Pieni Le Sure Achelebo Male Sendabu Luba Adi Baima Ojo Eva Sayane Teasi Eva Sayago Aguna pure Muslim lupo ziga, Tawen Sire Lure, Jeronimanangaro Islamic law, Muslim Asoyaga outone the time in Nanga Maho. Akay Veda, Jeronu Aluma, Teo Gentio Chema, Kaysaya Takune Pata B. Asopia Pumu Kaysari, Pola Nainabo. Arikama, Janamia Kura, Aguna Suranga, Ayanaman Nike, Asontama, Tanaru, Tinja Piatari, Lanyon Jetakua, Shiva. Hello, Piamu de Kugo, Chulon Lying. Ari Piamugo, Chulon de Lu, Taujin Be Tawan Shiva. Ari Piamugo, Chulon de Lumio, Lupozi, Tayalo, Tawe, Machine Taule, Tanorogo, Koranga, Tempiri. Wala, Yadda Rimanakom, Shana Au, Shana Alu, Kaumen, Ansa Dukom, Anil Masjidil Haram, Anta Dadu. Hello, Tanoro, Koranga, Tempiri, Chema Ari Masjidil Haram. Aguna pure, Tanoro, Dijanoi, Bo Pudar, Lune Lupa Wenjengo, Pombio Tota Mugo, Pisebo, Nyanya Mugo, Pisebo, Bo Tanajo Pitama Tare, Masjid Haram, Adimale de Gepeke, Tamayama Diago, Tanoro, Ditaviano Corando, Coran Limpia Jambo, Adilo, a chair puzzles, Chanima, Tachi, and Tua Daya Debega, Bao Pialeso. ကျွန်တော်တို့ဟူဒိုင်ဘီယာညဉ့်ညဉ့်ရေးစာချုပ်ချုပ်ဆိုမှုနဲ့ပြတာပေါ့ဟူဒိုင်ဘီယာညဉ့်ညဉ့်ရေးစာချုပ်ချုပ်ဆိုဖို့ဖြစ်ပေါ်လာတဲ့တမိုင်းကိုလူကြီးများများသိပြီဖြစ်မှာပါတမန်တော်များနဲ့အာစာတော်တွေကဒီမက္ကာကိုပြန်ဝင်လာတယ်ဝင်ဝင်မပြုတ်ဘူးသူတို့တားဆီးလိုက်တယ်ပေါ့တားဆီးတဲ့ခံရတဲ့လူတွေကတားဆီးတဲ့လူတွေကိုမချေနှက်ဘူးဒါလူတဘောပါမုံးမယ်လူတဘောပါ အဲ့ဒီမှာတင်ပြီးတဲ့အချက်ကျွန်တော်တို့ဒီဘက်ကိုရောက်လာတော့လူတွေအားလုံးနဲ့ဆိုင်တော့တာကိုအဲ့လိုပါပြောလဲဆိုတော့လူမျိုးစုလူဖွဲ့စည်းတစုအမျိုးသားတစုဟာသူတို့ကိုရန်လိုမုန်းတီးခြင်းဟာအတင်တို့ကိုတရားစီရင်မှန်တိုင်းတင်းဆောင်သွားစေရန်လှုံ့ဆော်သည်မရှိစေရဟုတ်လို့ ဒီလူမျိုးဒီအုပ်စုတစုကိုမကျေနပ်တာနဲ့အခွင့်အရေးရတဲ်လူတန်းသားတယောက်ကအထက်စီးရတဲ်လူတန်းသားတယောက်ကအခွင့်အရေးရုံးလေးတော့ငါတို့စော်လိုက်အောင်မယ်ဆိုပြီးတော့တရားဥပဒေစိုးမိုးရေးကိုထိပါလွန်ကဲစွာဆောင်ရွက်ခွင့်မရှိဘူး။အဲ့ဒါအစ္စလာမ်ကသင်ပေးနေတယ်။သူတို့ကဘာလုပ်ခဲ့လဲ။အမြင့်ဆုံးအဆင့်အတင်တို့ကို
Masjidil Haram lo khore, chike thumyate chondo ne patabi, ateno go pepe tasi mu puge. Tenaro ya ateno lo kide. Masjidil Haram lo khore, nimyate chondo ga boho pu sam pu tare, chano mya koran ye tonte soma mune, tamano mya ye lanzengo, account pobo sonjo yama, pepe tasi mu puge re, dure go penye. တရားစီရင်မန္တန်3000တော့မလုံးနေတဲ့တနည်းအားဖြင့်ဥပရေဘောင်တဲ့ကပဲလုံးလို့ကုရ်အန်ကသင်ပေးတယ်ဒါကြောင့်ကျွန်တော်ခဏခဏပြောပါတယ်ကျွန်တော်မြတ်ကုရ်အန်ကိုတတ်ဆိုင်ရနိုင်ငံရဲ့ဘာသာစာစကားနဲ့စနစ်တကျဘာသာပြန်ဆိုပြီးတော့နိုင်ငံမှာစီမံခံွယ်အုပ်ချုပ်တဲ့ခုနအာဏာပိုင်အဖွဲ့အစည်းတွေအားသာ ကုရ်အန်ကိုစနစ်တကျဘာသာပြန်နာတဲ့ဟာကိုလေးလာစီးပူးလိုက်မယ်ဆိုရင်တိုင်းပြည်အုပ်ချုပ်ဖို့စီမံခံခွဲမှုမှာတော်တော်လေးတော့အတုံးတဲ့လာမှာဖြစ်တယ်လို့ကျွန်တော်သဘောပေါက်တယ်ပြီးတော့ထပ်သိပေးတယ်ကျွန်တော်လူတွေဖြစ်လာတော့လက်သက်ဆိုင်ရင်လက်ထိတ်ကနာတယ်အဲ့တော့ကိုလူထင်မချစ်အောင်နာတယ်ပြားတယ်လို့ပေါ့ကျွန်တော်ကြီးကန်းတယ်လို့တော့မဖြစ်စေချင်ဘူးပြားတယ်လို့တော့ဖြစ်တယ် ဟုတ်မှာပြားစိတ်တဲ့ကုရ်အန်ရရဆိုလဲပြားတကယ်အမှန်အကန့်เนาะအဲ့တော့အဲ့ဒီလိုဖြစ်လာတဲ့အချိန်မှာကျွန်တော်တို့အချင်းချင်းလဲတခါတလေမှာပူးပေါင်းဆောင်ရွက်မှုတွေလုပ်တဲ့ကိစ္စတွေရှိတယ်ပါဝင်ဆောင်ရွက်တာရှိတယ်တချို့ကနောက်ရဲတစ်ခုမှကြတော့ ဆွေလျှို့ဝဲဆွေနှွေးတိုင်မနာရှိသည်။နောက်ဆူလာနမတရားတော်မှာကြတော့တိုက်တွန်းတယ်နှိုးတော်တယ်လမ်းညွန်တယ်ဆိုတာရှိသည်။တာဝန်ဆိုတာပူပေါင်းပါဝင်လိုက်ပြီ။အဲ့ဒါဒါကြတော့ကာယကံမြောက်ဖြစ်သွားပြီ။ပထမဦးဆုံးကကျွန်တော်တို့ကဆွေနှွေးညီနိုင်တိုင်မနဲ့လျှို့ဝဲတနာချောလို့ခေါ်။နကြဝါလို့တယ်။အဲဒါလျှို့ဝဲတိုင်မနဲ့ ပြီးတော့အဲ့ဒီမှာကိုယ်တိုင်မပါဝင်နိုင်မင်းနဲ့အုံနောက်ဖွံ့ဖြိုးတဲ့လူတွေသူတို့ကအကြံပြုတိုက်တွန်းတဲ့ဟာကြတော့တာဝါဆောဝစီယတ်လုပ်တယ်ဝတဝါဆောဘစ်ဟကီဝတဝါဆောဘစ်ဆောလူငယ်တွေလူရွယ်တွေကိုယ်တိုင်ပါဝင်ဆောင်ရွက်နိုင်တဲ့လူတွေကသူတို့ကဘာလို့ရလဲပူပေါင်းပါဝင်တယ်တာဝန်တာဝန်လုပ်တယ်ပါဝင်ဟောဒီမှာဒီအာယတ်တာဝန်ကိုသင်တယ် ဝတ္တဝါတာဝနုအလဘရီဝတ္တကောဒီလုံးနှစ်ခုကိုတော့လုပ်အခုနာပူပေါင်းပါဝင်ဆောင်ရွက်ဖို့အတွက်ဒီလုံးနှစ်ခုကိုလုပ်အဲ့ဒါဘာလဲဆိုရင်အလာရှင်မြတ်ရဲ့တတ်မှတ်ပြဋ္ဌာန်းထားတဲ့လူနဲ့လူပတ်ဝန်းကျင်ကြီးဖုံပြိုးတိုးတက်မှုကိုဖြစ်စေတဲ့အကျိုးဖြစ်တွန်းစေတဲ့လူတို့ဦးချင်းရဲ့ စိတ်ဓာတ်ခွန်အားတွေပြေဝလာစေမဲ့လူနဲ့လူပတ်ဝန်းကျင်ကြီးမှာလူတူးချင်းလူဖွဲ့စည်းဝင်တွေရဲ့ကောင်းမြတ်တဲ့အကျင့်သီလတွေဖြစ်စေတဲ့ဘေးလို့ခေါ်တဲ့ကောင်းတဲ့လုံရက်တွေနောက်တစ်ခါဝတ္တကဝတကဝလို့ခေါ်တဲ့အလားရှင်မြတ်ကိုမမေ့မလျော့သောသတိနဲ့စင်ကျင်ပြီး အလားရှင်မြတ်တုံတင်ဆုံးမလမ်းညွန်ပြတာတဲ့လမ်းညွန်ချက်ကိုမြေဝဲမချနာခံပြီးဦးလေမတုံလက်သွေးလိုက်နာကျင့်သုံးခြင်းဖြင့်လူနဲ့လူပတ်ဝန်းကျင်မှာရှိတဲ့လူအဖွဲ့အစည်းဝင်တွေရဲ့ကိုယ်ကိုယ်သွေးတွေဖွံ့ဖြိုးတိုးတက်အောင်ထိမ့်သိမ်းကာကွယ်ဆောင်ရှောက်ရတဲ့လုပ်ငန်းစဉ်များမှာပူးပေါင်းပါဝင်ဆောင်ရွက်ကြပါလို့ဖော်ပြထားတယ်။ဒါအလုံးနှစ်ခုကိုလုပ်လို့ပြော တားလာလေနှစ်ခုရှိပါဘုရားတာဝနုအလလ်အစ်မီဝလ်အူဒဝါနှစ်ခုရှိပါအဲ့ဒါပါလဲဆိုရင်အတင်တို့ဒီအလုံးနှစ်ခုမှာတော့ဘရောမှာပူပေါင်းပါဝင်ဆောင်ရွက်ခြင်းမပြုတ်ဘူးလူတွေစိတ်ဓာတ်ပျက်စီးယိုယွင်းသွားစေမယ့်အလုံး လူတွေရဲ့ကိုယ်ကြီးကိုယ်သွေးအရေးချင်းတွေ
ပျက်စီးသွားစေမဲ့လောက်ရလူတွေနဲ့လူဖွဲ့စည်းဝင်တွေရဲ့ဖွံ့ဖြိုးတိုးတက်မှုငြိမ်းချမ်းသာယာမှုနောက်ကျကြံရစ်စေမဲ့လောက်ရလူတွေရဲ့ဘဝတွေနှိမ့်ချကိုယ်ကိုသွေးချို့တဲ့ဆုံးရှုံးမှုဖြစ်စေတဲ့လောက်ရတဲ့နဲ့အတော်ဝန်ကျူးကျော်စောကားရန်ပြူခြင်းမတရားပြုလုပ်ခြင်းအနိုင်ကျင့်ခြင်းဥပဒေစည်းမျဉ်းစည်းကမ်းဖောက်ဖျက်ကျူးလွန်ခြင်းနဲ့တရားမျှတစွာဆုံးဖြတ်မှုမှာဖယိုဖယဲဖြစ်စေတဲ့ကိစ္စတွေမှာတော့ဘယ်တော့မှပူပေါင်းပါဝင်ဆောင်ရွက်ခြင်းမရှိကြနဲ့လို့ကုရ်အာန်မှာသင်ပေးထားပါတယ်တခါအဆက်မှာပါပြောဝတ်တကွလာအခုနတကွာမှုကိုပြူလုံးဆောင်ရွက်ဖို့တင်ပြီးတဲ့အချိန်မှာအတိတရားအလားဥပဒေလမ်းညွန်ပြဋ္ဌာန်းချက်ကိုအမင်းရစုပ်ကင်ထားအလားရှင်မြတ်ကိုမမေ့မလျော့သောသတိနဲ့ဆင်ခြင်းအလားဥပဒေလမ်းညွန်ပြဋ္ဌာန်းချက်ကုရ်အန်ပါသွန်သင်ဆုံးမချက်တွေကိုလက်တွေ့လိုက်နာကျင့်သုံးတားမြစ်ထားတဲ့အချက်လက်တွေကနေရအောင်ရှောင်အဲ့ဒါတူမိုင်လို့လေအင်နလာဟာရှဒီဒူလ်အီကာဘအဲ့ဒီစနစ်ကနေအခုနမလုံးနေဆိုတော့လုံးမိပြီလုံးဆိုတော့မလုံးမိရင်အလားရှင်မြတ်ဟာပြင်းထန်စွာပြစ်ပေးရင်းယူတော်မူသောအရှင်ဖြစ်တယ်နော်ဆိုပြီးတော့သင်ပေးထားပါဒါဒီဘက်မှာခုနကတော့ကျွန်တော်ဖျော့ဝဲတိုင်မင်းရဲ့ကိစ္စကတော့ကျွန်တော်များကုရ်အန်စူရာနံပါတ်58အိုင်းနံပါတ်9မှာပါပါတယ်အဲ့ဒီထက်ကခုနအထူးထူးပါပဲတော့ယာယုလဒီနာအာမနူအီဒါတနာဂျိုင်တုံဖလာတတနာဂျောဘီလ်အစ်မီဝလ်အူဒဝမ်တောလေဒီခုနအစ်ဖမန်နဲအူဒဝမ်နဲ့ကိုကျိုးဝတ်တော်မတိုင်မနဲ့လို့ပြောတယ်ပြီးတော့အဲ့ဒီထဲမှာတလိုင်းပိုလာတာရှိတယ်အဲ့ဒါပါဝလ်မာဆူယာတလ်ရာဆူလ်ရာဆူလ္လာဆလ္လာလာဟူအလိုင်းဝါဆလမ်ရဲ့အမိတ်လမ်းစဉ်ပြဋ္ဌာန်းချက်နဲ့သူ့ရဲ့အူစဝါတွန်ဟဆနာကိုသွေးဖီးငင်းဆန်ဆန့်ကျင်ဘက်ပြူတဲ့အလုတ်ကိုတီတိုးတီတိုးတော့တိုင်ပင်ဆွေးနွေးခြင်းမပြုကြနဲ့သမန္တော်မြတ်ရဲ့လမ်းစဉ်အစဝတ်န်ဟဆနာကိုကျွန်တော်တို့လက်တွေ့လိုက်နာကျင့်သုံးဖို့တခါလေကြာရင်ကျွန်တော်တို့ကရည်ခြင်းနဲ့ဘာလို့ရည်ခြင်းလဲဆိုရင်ကျွန်တော်တို့ကိုကျွန်တော်မြတ်ကုရ်အန်ရဲ့သွန်သင်ဆုံးမမှုနဲ့သမန္တော်မြတ်ဆလ္လာလဟ်အလိုင်းဝါဆလမ်ရဲ့အစဝတ်န်ဟဆနာကိုလက်တွေ့လိုက်နာကျင့်သုံးအောင်ထည့်ဖို့အသက်ရှင်သမျှကြိုးစားနေတဲ့ကျွန်တော်တို့လူတွေကိုတမန်တော်မြတ်ကိုဘေးချိတ်တယ်လို့ဝေဖန်ရှုံးချတဲ့ပြစ်တင်ကဲ့ရဲ့တဲ့လူတွေရှိနေတာကျွန်တော်တို့အတွက်စိတ်မကောင်းကြဘူးဒီမှာတမန်တော်မြတ်ဆလ္လာလဟ်အလိုင်းဝါဆလမ်ရဲ့အစဝတ်န်ဟဆနာလို့ခေါ်တဲ့လမ်းစဉ်အကောင်းဆုံးသောဆန္ဒမူနာကိုဆန့်ကျင်မဲ့ကိစ္စကိုတီးတိုးတီးတိုးတော့ကျိုးဝတ်ဆွေးနွေးညီနိုင်တိုင်ပင်မှုတော့မလုပ်ကြနဲ့လို့တားထားတယ်နော်အခုနလုံးဝမဲ့အလုပ်ကိုတော့ဒီတိုင်းပဲဘယ်လိုနဲ့တကွာကိုလုံးဆိုတော့သင်ပေးထားတော့ပေါ့မီအဲ့မှာကျွန်တော်တို့ဒီဘက်ကိုရောက်လာမစစ်တလဟာရမ်အကြောင်းပြောတော့ကိုရမ်မှာတော့ကျွန်တော်တစ်ခေါက်လည်းပြောဘူးပါတယ်ကျွန်တော်ဗီဇာရှောင်းရင်ရကြင်မှာရမယ်ဆိုတဲ့ဟာအခုလည်းထပ်ပြောပါမယ်အဲ့ဒါပါလဲဆိုကိုရမ်ရာမစစ်တလဟာရမ်ဟာရမ်ကတစ်ခုပဲရှိပါလားလက်ရှိရှိနေတာဟာရမ်အန်ရှာရီဖိုင်ဟာရမ်နခုရှရီဖ်ကတော့ဒါသူဟိုမြင့်မြတ်တဲ့ဟာကိုပဲထပ်ပြီးလှုပ်လိုက်တော့သူကမစဂျစ်ဒ်အလ်ဟာရမ်မစဂျစ်ဒ်အလ်နဘဝီကိုပါဒီဘက်ကမဒီနာမှာရှိတဲ့ကျောင်းတော်ကိုပါဟာရမ်ဆင်းရဲထဲမှာထည့်လိုက်တယ်ဒါတော့ဒီဘက်ကအာနာရှိတဲ့ဘုရင်မြင့်မြတ်တွေကသူတို့စိတ်နဲ့သူတို့ထည့်ပြီးတော့သူတို့ကဒီကျောင်းတစ်ခုရဲ့ပိုင်ရှင်ပေါ့ဟောလို့လဲဒါပေမဲ့ကုရ်အန်မှာတော့ဟာရမ်တဲ့အဲ့တော့ဒီနေရာမှာကျွန်တော်တို့သိတဲ့ကိစ္စရှိပါတယ်အဲ့ဒါပါလဲဆိုတော့မုရှရစ်တွေကဒီကျွန်တော်တို့ခုနဒီမက္ကာကိုဝင်ပြီးဆိုတာ ਨੇ ကျွန်တော်တို့ဒီလေဟာလိုဟာမျိုးကြီးရှိတာပေါ့အဲ့မှာတော့ဂိတ်ပဲတည်းအဲ့ဒီကနေစပြီးတော့ဟိုဘက်ကိုဒါလုံးဝနန်မွတ်စလင်မဝင်ရဘူးမွတ်စလင်အေရီးယားတတ်တာဆိုပြထားလိုက်တယ်အဲ့ဒါသူဟိုဘက်အဲ့ဒီမက္ကာမြို့ရဲ့လေးဘက်လေးချက်မှာပေါ့အဲ့လိုဂိတ်တွေရှိတာပေါ့ဟာဂျီတွေလည်းတိမှာပါအိုမရာတော်ခဲ့တော်လည်း
ठीक है अड़िया नहीं सब हो गया ना तो डिबे मा जाए तो बड़ा लो भी डाले तो लैने बारे आसा नान मुठ लेने बा तो आलो यारे म्यू फ्या लैने बा लो भी डाले ऐ लैमा तो चैटे का चैटे लू खड़िया नहीं हो ते यो डी ले सी दे ऐ मा त्रु साइन वे को ना त्रु सी वाई लो अ दी ने मे हा तमनो म्या सलो लो ले सलम तत तो ठें शा शी से मा हराम अपे तम दे सो भी दो चनो लो नाले तो बहुत उठा रहे दिने मेरे ओ मुशरिक मवाई आबो कहूँ चुनो दी आया का सुराना में को आये ना मन नशे ने शिमा पोपिया था वो फिर दिया ओ तुझे में मैं चिलाएंगे पूवी तो बहुत बोला नहीं माले जाए लो दीना आमनु इन्नमल मुशरिकूना नजासुन फला यबरबुल मस्जिदल हराम बादा आमीन हाजा हेलो चनरो मका म्योदई आउमवे फिबीरे नौमा दियाये चारे लु पिन्याशिनि आलोंगा तब्याइने थे लखना रे दिने का पी बीरो आइरो बादा ब्यान ओबे अये नाठों जीवो ओई मन तवे योंजीदु अपाउंडो मुशरिक तो दी गौतई खा केमे गा टिया म्यातामु मशी जादी अपि योंज्ञान तेतें दो परिये चिन तोंले छी जाले दी ठोजो लगाउनो ई इने कौन सों पी लिए निम्न्य दो चौंडो ई अपादो मच्छे का से ने तीनाओ मलाजे ने लुप्त हो कहमें चनोरों का दिमा फला जगड़ बूझ रहा हो तू या तुरो डियो मलाजे ने तो तब पार्टी ओसुगो टाम्ये ठारे पोगो खोबिया रहा दिमा चनोरो दिमा बाबिया ले तो तू अनाम का से ने लुप्त हो अरे चनोरो इमानदार वो यों जी जुड़े होले बोले दिमा का मुशरिक टेलो ले बोले चनोरो लो मटाउ टो खाओ तो माँ सेना भी मुशरिक को मलाने बोला काफ़र काफ़र मलाने लो बोला मतियो ना सुने सेना आ रहा है रो आई माँ मुशरिक जो तो रो ये चीला मुशरिक के लोग ये को क्या मुशरिक का नज़ा सुन तो रहो लोग दे आई रो नज़ा सुन आई माँ मुशरिक के अधे वे हो पिन्याशे ने ये फ़ोन जो मुड़े ने चुनो सेना भी प्यार बांग अलाशे में को तो दोनों याने तू पर नहीं चल सेन तो ये को गए रा मुशरिक के लोग अलाशे में ये फिर छों पावों से ढाले दवावा ना रखा अल्लाह वाले जो ने अल्लाह से मिया भी अच्छा लू अयावटू रसोटे आगो आको योंची थारे लूरे ले मुशरिक पिरो ओसु गायगना क्वेजा टू डाउने लू पैसी ओसु टेमे ने क्वेबिया क्वेटारे लूरे तनिया भी मुस्लिम मोमेने जामा सही वांग कोई भी आऊं सोंयो चाचा जे आले मुशरिक ये लोयब ताहित ने संजन बहा शरिक यों चीजे अरे लोया को लो नी रे ताहित ने संजन ने लोया को लोटे लू मनम्या मुशरिक चनोले पाने अलाउ चनो प्योजे मुशरिक लो प्योले डाने अपिया लू लो मठे में जीवन है हर्ष तो हमें पोगुरे रोवा तो आगा नहीं चनो नौ से देखे माँ हो माँ भापाये गाँव में लो मिले थे माँ चनो कलिमाए तमजीत ने कलिमाए ताहिब को म्यामिया नलों तो ऐन लोग जोड़े भाभी लो दुआ रोए दुआ नौ माँ तो अजय हरा लो हो माँ बाबा लो सुवान लाए अल्हम्दुलिल्लाह लाई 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 लाओ वादो लाचरी कलो लहूल मुल वाला हुल हम यू ये वही विदु बिया दिल का है वो वाला कुली शैन कदी कोगो प्यो पहले कहना लबाइक सोड़े थे मारा पार एलु लाचरी तलक सोड़ा को दरी पेन ना हो मारी चाउडोई हो मेरे मिरो हो जो अलाउ प्यो चाउडोई जाऊँ जो तो आवी चैनारे ओ प्यो भी अलावे जाऊँ माया चनो मैं कोरा सूरा नमः सन्ने सूरा तू यूसुफ आये नमः तैयाने छाऊ मा चनो डी आये आ जाऊँ तकाली चनो बोबारे दूजी में मैं आलों चनो चेजू ये अंटे में
ဒီမင်းတို့အခုလို့တင်ပြခွင့်ရတဲ့အတွက်ကျွန်တော်တို့ကကိုရနဲ့မှာကျွန်တော်တို့မတွေ့သေးတဲ့ဟာတွေကိုကျွန်တော်တို့လိုက်လိုက်ပြီးထတ်ရှာရတယ်။ရှာဖွေးလေးတွေးစီလေးတွေးပါတယ်။ကျွန်တော်တို့အားလုံးအတွက်အရန်ကြောက်ဖို့ကောင်းတဲ့အာရဲ့အဲ့ဒီထဲမှာကျွန်တော်တို့မပါရေဒိုးရေဒိုးတာဝင်ရေဒိုးမရဲမှာထပ်ထည့်လိုက်ပေါ့။အရန်ရေးကြည့်တယ်။ဘာဖြစ်လို့လဲ ဝမယူမင်းအခ္ဆရုဟံဘီလာအလ္လာဝဟုမုရှရီကွန်ကျွန်တော်ထင်နေတာအပြင်းလူမုရှရီဒီမှာပါပြောလေလူတွေထဲမှာမြောင်များစွာသောလူတွေအလ္လာဟ်ကိုယုံပါတယ်လို့ပြောနေတယ်ပြောလျက်ရှိကြတယ်အလ္လာဟ်ဒါပေမဲ့ဟွန်းသူတို့ဟာမုရှရီကွန်သူတို့မုရှရီတွေဖြစ်နေတယ် မရှိတဲ့အရင်နောက်မက္ကာခြေဆိုရင်ကျွန်တော်တို့အားလုံးအဲ့ဒီမုရှရီဖြစ်စေတဲ့ကိစ္စတွေအရာရာကနေမွတ်စလင်လို့ပြောတဲ့မွမ်မင်လို့ပြောတဲ့လူတွေကိုယ်တိုင်ကင်းစင်ပြီးမှဖြစ်မှာတော်ဟိဒ်နဲ့ဖြတ်ရမယ်အဲ့ဒီတော်ဟိဒ်နဲ့မဖြတ်ရင်ကျန်တာအားလုံးပြတ်သွားမယ်အဲ့ဒီတော်ဟိဒ်ကကျွန်တော်တို့အတွက်ဘဝတစ်ခုလုံးမှာအရေးကြီးဆုံးပဲ အလ္လာဟ်ကိုယုံပါတယ်လို့ပြောပြီးတခတ်တော်တွဲမယ်ဒီမှာဒရဂါကိုသွားနေတဲ့လူတွေပါရင်လဲကျွန်တော်မတက်နိုင်ဘူးเนาะကျွန်တော်ကျွန်တော်များကုရ်အန်ကတွန်သင်နေတဲ့ဟာတော်ဟိဒ်နဲ့ပတ်သက်လာရင်အလ္လာဟ်ကဘယ်သူ့အမှအာမနာဟုအလ္လာရှင်မြတ်ရဲ့တွန်သင်ဆုံးမမှုမှာအဲ့ဒါကို မချိုက်လို့မရအောင်အလ္လာဟ်ကဆူရတ်အခလတ်မှာအပြတ်ဖြတ်တာကုလ်ဟူအလ္လာဟူအဟဒ်အလ္လာဟူဆမဒ်လမ်ယလစ်ဝလမ်ယူလတ်ဝလမ်ယကုလ်လဟူကုဖဝန်အဟဒ်အလ္လာဟ်နဲ့တူတဲ့နမူနာပြစရာခိုင်းနှင်းပြစရာဘာညဘာမှမရှိဘူးအပြတ်ဖြတ်တယ်အဲ့ဒါကိုအလ္လာဟ်အလ္လာဟ်လေးနဲ့နည်းနည်းထားပါအလ္လာဟ်ကတော့အကြီးဆုံးပေါ့အလ္လာဟ်လေးတွေနည်းနည်းလေးကျွန်တော်တို့တက်လို့လိုက်မယ်ရမလားမရဘူး အလာဟ်လေယုံမမယ်သူတို့လေသူတို့ဖို့လေနည်းနည်းပေါ်ပို့ပြီးကျွန်တော်တို့ယုံဝင်ပြုလိုက်ပါသူတို့တွေဆီကနေခြေလမ်းကနေကျွန်တော်တို့ဒီလိုလိုတက်ပြီးသွားလိုက်မယ်ဖေးအလားစီကြောင့်ပြီးတာပဲမဟုတ်လားမရဘူးသိအရေးကြီးတာတော်ဟိအဲ့ဒါကြောင့်အခုနဒီမှာမုရှရစ်တွေဒီနှစ်ကပြီးရင်နောက်မလာနေတော့ဆိုကျွန်တော်တို့ကတမိုင်းကြောင်းတွေလေးလာခြင်းတမန်တော်မြတ်ကအခုခက်လို့ပေါ့သိတယ်မလားမင်းမြင်ရှင်းလင်းမယ်
ne patat te kaisa di wawai ma sangye pai ngwe lowa ma shi tauhid be la chana ba ma la ne amna o achin nyin me le blo lo ne ba ye tu wa le tarika tama ma la tu wa daraka tama ma la tu wa ba ma la ho wa ba ma la cha de ma be online ma ti de ma la tarika tama ri be nai ngam ma le ma ti le sia salam le kon sit jita ta ka le chi lo ho ho pou ko twei lai la ma di online thong ne lu ri twei le mi le Allah lwe baru ma sejda malo phit ni raw ga sia go sejda lo de ba lo le sia de ba le Allah ku bwa le bo na'udhu billah min zalik chuno pyo bu daw di bazak ga ma thwat taw ba law chaw bu gaw ne a lo di shirik so de amu wo chuno ro twet ayan aye ba de Ari shirik amu pyao bi pyao lo thaw da jaw ma lo di ma chuno lo kalima ma chi lai ba prathama u thong la ilaha so de ha la ba ma ma shi u so maung thauk lai ya go wa ya shin ba ma ma shi u di na long da de ma chan na re thae thae ala la bu nya ma shi u ari na long da de ma chan ne go wa a tha yong ji le sa me so de kaisa de a lo la ilaha lo lai ya ပြီးတော့မှအလ္လာလာအလာပဲလာအလာပဲရှိဘာမှမရှိဘူးအဲ့ဒီလာအီလာဟအလ္လာလာဆိုတဲ့ဟာလေးနဲ့တည်းကျွန်တော်တို့ဘဝအရေးပါဘူးအခြေအနေမှာရှိတယ်အဲ့ဒါလေးကိုသတိထားဖို့လိုတယ်ဒီမစဂျ်ဒ်အလ်ဟာရမ်ကနေကျွန်တော်တို့ကိုဒါတွေတွန်တင်ဆုံးမနေတယ်အဲ့ဒီတော့အဲ့ဒီမှာနဂျက်ဆွန်ကိုရှင်းရင်ဘာတွေ့ရလဲဆိုတော့တော်ဟာရတ်ကဆန့်ကျင်ဘက်ကနဂျက်အခုနပြီးခဲ့တဲ့ဘက်တွေကကျွန်တော်တင်ပြခဲ့တဲ့အထဲမှာပါတယ်ဒီ
다정물로 담아놓으면지 솔로라래와 살람고 호 사대디 정어요 두렁에래 에브라엘라 살람으로 바로 또하라다진 로게래 단신 되려면 또히드네 산진의 하리 아로디아네 패토래요 또하라 치용노래요 아이마 바바래 나자손마 마탄신부 년년에 요라래 요라래 알라래라 제나리래라서 요라에 알아 아구나 나자스테마 빠래 나오다가 또마 나오대베 마시들래도 공타이카 매래 대야미아다무 깨매래 용년 대땡네 프리예 찐똥대 소래 대베래 야와 고마워 구나 안개이 안개이 아야라고 안개이야래 따레산다 니네마 오시마 타임비로 삼남예의 파질렛 아마이 뵈어도 저는 못 뵈어 보고 삼남예의 저 파질렛가 지제시리 아니 삼남예의 처음에 삼남예의네 빠따비베 아랍이야 아쇠터로 지리 아니로 뚜로가 삼남예의 파워에 디 저는 마스제드 하람예 원와이마 고바가 피예네 나래 누리고 요바이상야 폼뵈어도다예리 성역베보 အလူရလုံးလေးရှိတယ်ကျွန်တော်တို့တော့ပြန်တော့ရေလေးတစ်ပုံးကဖိုက်လီတာတစ်ပုံးလေးသေးလာတာပဲပြန်လာပြီဆိုရင်လည်းရန်ကုန်ကလူတွေအချင်းချင်းဟတ်စကပြန်လာရင်ဘာလက်ဆောင်မှမပိုင်နေဘူးဇမ်ဇမ်ရေလေးတော့ပါသေးတယ်ဘေးတော့အချင်းချင်းပြောရတယ်ဒါမရောရသေးဘူးနော်ရောပြီးသားဘေးမှာကြောက်လို့မရောသေးဘူးတောက်ကနေရောတေးကနေစကရတ်မှရှိဟဲ့ဇမ်ဇမ်ရေပလင်းတွေကဇမ်ဇမ်ရေယူလာ ကျွန်တော်ကိုယ်တိုင်လည်းနှစ်သက်တယ်လေဟဲ့လောက်ပါအောင်ဇမ်ဇမ်ကြီးလေးဘာပဲဖြစ်ဖြစ်ရေတကားကြီးထဲမှာဇမ်ဇမ်ကြီးလေးကောင်းတယ်အဟာရဖြစ်တယ်အစွဲလေးတွေရှိတယ်အဲ့တော့ဒီစီလေးတက်ကိုရမအလာသင်ပေးထားတယ်ဆူရနာမကိုအိုင်းနာမစကိုနစေအဇာအယ်တုံစီကာယတ်ဟာဂျ်ဝအီမာနတ်မစဂျီဒ်အလ်ဟာရမ်လာဘာလဲမနောဟာမနောမနောဒီလိုအစည်းအဝေးလေးတွေကမာကတာပြုပြီးလှုပ်ထားလိုက်သလားတဲ့ တဲ့နော်ဟတ်တော်ဝင်ထိုင်ရသူများနေဥမ္မရာဆောင်ရွက်သူတွေကိုရေးတိုက်ခြင်းအားဖြင့်၎င်းမစဂျစ်ဥလ်ဟာရမ်မြင့်မြတ်သောကျောင်းဝင်းကျင်တွင်စီပင်တာယာဝါပြောအောင်စီကားတိုင်းပြင်းအောင်ပြုလုပ်ခြင်းကို၎င်းဟုတ်လားဒီပဝင်းကျင်ဟာလှုပ်ထားလိုက်တော်တော်ကောင်းပါဒီလှုပ်နှစ်ခု ဒီပါဝင်ချင်လေစီကောင်းလို့တယ်ကျွန်တော်မက်ဂျစ်ဆိုလဲကျွန်တော်လဲပါမှာပေါ့ဒီမှာအဲကောင်းတွင်နေဟာအရင်မိုက်တယ်ဒါတေချာလုပ်ပြီးတယ်ထမင်းတော်ရဲ့ခုလို့ကျွေးတယ်ဟိုရက်မှာတေရက်စာလိုနေတော်တော့လိုနေလူချင်းများများလိုရင်လဲဝမ်းမြောက်ဝမ်းသာကြိုးစားပါတယ်ဒီလာတယ်မှာတေရက်စာလိုနေတယ်အဲ့တော့အဲ့ဒါလောက်ကိုပြီးပြီလားအရေးကြီးတော့ပြောင်းကမန်အာမနာဘီလာအလ္လာဟ်ကိုအကျွေးမဲ့တန်ရမယ်စောရ
ီနေ့ယခုပြုလို့ခြံစီလောက်ကင်လိုက်တဲ့လောက်ရဲ့ရဲ့အချိုးစားဟာကိုသေးကြပေါ့ပြန်လေထိတွေ့ခံစားရမယ်လို့တတ်ဝင်ယုံကြည်ထားတယ်ဝါဂျာဟာဒါဖီဆဘီလ္လာအလာရှင်မြတ်ရဲ့ဥပဒေလမ်းညွန်ပြထမ်းချက်ကိစ္စနဲ့ပတ်သက်ပြီးမိမိမှာရှိသောအတအိုးအိမ်စည်းစိမ်အပါအဝင်တတ်ဆွမ်းနိုင်သောအရေးသွေးအရေးချင်းများဖြင့်အပတ်တကုတ်ချိုးပန်းအားထုတ်ဆောင်ရွက်လျက်ရှိတဲ့လူနဲ့အခုနလူတွေလိုင်းရေလေးတိုက်လိုက်ပန်းဟာလေးဖွင့်ပေးလိုက်အဲကုန်းလေးဖွင့်ပေးလိုက်ဆိုတဲ့စီမံတရားအောင်လုပ်ပေးလိုက်တဲ့ကိစ္စလုပ်တဲ့လူတွေနဲ့အတူတူလို့ဒန်းတူလို့တဲ့အတင်တော့ပြုတ်လုလိုက်ပြီလားတဲ့မတူဘူးတဲ့ရေတိုက်တာရေတိုက်တဲ့အလုပ်ပဲသေးကြတော့ဘာအရေးကြီးလဲအာမနာဘီလာဟ်ဝလ်ယောမ်အလ်အာခီရ်ဝဂျာဒါဖီဆဘီလ္လာအလာလမ်းမှာအပတ်တကုတ်ကျိုးပန်းဆောင်ရွက်ရမယ်ကျွန်တော်ကနာရက်ကိုပေါင်းပြီးတော့စဉ်းစားပြတာဗာလဲမိမိမှာဝမ်ဝါလီဟင်ဝမ်ဖူဇီဟင်သူတို့ကဒီလိုလုပ်တဲ့အခါမှာကိုယ်မှာရှိတဲ့အရေးမြစ်တွေဥစ္စာပစ္စည်းပညာဘာညာရှိတဲ့အလာချင်းမြတ်ထားတဲ့အရေးသွေးတွေအရေးချင်းတွေနဲ့အလာလမ်းမှာသူတို့ကဘာလို့လဲအပတ်တကုတ်ကျိုးစားအားထုတ်ဆောင်ရွက်တယ်ကာယကညာနာဒနာလောရရင်စစ်ပါတိုင်းမှာပေါ့နော်အဲ့လိုမျိုးတွေလောက်ကြပြီတဲ့
အဲ့တော့ဒီနှစ်ခုတူတယ်လာယက်စတူနာအင်ဒလာအလ္လာဟ်ထံမှာတော့မတူဘူးတဲ့အလ္လာဟ်ရှင်မြတ်ရဲ့ပြဋ္ဌာန်းချက်အလ္လာဟ်ကိုယုံတယ်အာခိရတ်ကိုယုံတယ်ဖိဆဘီလလာအလ္လာဟ်လမ်းမှာဂျီဟတ်လုပ်တယ်လူတွေဂျီဟတ်လို့ပြောလို့စကလုံးအပြင်ဟိုဆွဆွဲနေတဲ့ဂျီဟတ်ကိုတော့မျက်စိတွေမှာမမြင်မိပါဘူးနော်အဲ့တော့ဘာကြောင့်လဲဝလာဟူလာယာဒီလ်ကောမဇာလီမင်းအဲ့ဒီမှာအတိတ်မဲ့ဝိုင်းလုံရက်တွေကအလွဲလုံးမိသွားမယ်အဲ့ဒီအလွဲလုံးမိသွားရင်ဇွလွန်ဖြစ်သွားမယ်အဲ့ဒီဇွလွန်ဖြစ်သွားရင်အဲ့ဒီလူတွေကိုအလာကဘရောမှာလမ်းညွန်ကိုပြမှာမဟုတ်ဘူးဇွလွန်မလုပ်တဲ့လူနောက်အာယဆက်ကအလ္လာဇီနာအာမနူအဲ့ဒီလူတွေရှိတယ်အဲ့ဒီလူတွေကတဲ့ဘာလို့လဲအလာကိုအီမန်တဝန်ယုံကြည်ကြတယ်ဝဟာဂျာရုသူတို့အိမ်ကနေသူတို့မောင်းထုတ်လိုက်တယ်တမန်တော်မြတ်ဆလ္လာလဟူအလိုင်ဝါဆလမ်နဲ့အာဆာဒော်တွေကဘာလို့ဟစ်ဂျရတ်လုပ်လိုက်ရတယ်လေဒါတော့မိမိမွေးရမြေပါဝင်အသက်အိုးရင်စီးတဲ့ကိုစွန့်စွာသွားပေးကြတယ်အခက်အခဲကြတဲ့ဆုံးချုံမှုဒုက္ခရောက်လို့အဲ့ဒီဒုက္ခကနေကြောက်လို့ရှောင်လွဲထွက်သွားတာမျိုးမဟုတ်ဘူးဟစ်ဂျရတ်လုပ်တယ်ဆိုတော့အဲ့ဒါလေသဘောပေါက်တော့ဘူးလို့ပါလေမိမိရည်ရွယ်ချက်ဥတီချက်ပန်းတိုင်းရောက်ရှိဖို့အတွက်တဏှာကနေတဏှာကိုပြောင်းရွှေ့ထွက်ခွာပြီးဂျိုးပန်းအားထုတ်ဆောင်ရွက်ခြင်းကိုဟစ်ဂျရတ်လုပ်တယ်လို့ခေါ်ပါတယ်ဝါဟာဂျရတ်ဝဂျာဒူဖီဆဘီလလာဘီယံဝါလီမွန်ဖူဇင်မကုနာကျွန်တော်ပြောပါတယ်တို့ကဟစ်ဂျရတ်လုပ်တယ်ပြီးတော့ဂျီဟတ်လုပ်တယ်အပတ်တို့ကိုဂျိုးမအားထုတ်ဆောင်ရွက်တယ်အလလမ်းမှာဘာနဲ့လဲဘီယံဝါလီဟင်တို့အလရှင်မြတ်ချီးမြှင့်ထားတယ်မာလို့ခေါ်တဲ့အရင်းမြစ်တွေဥစ္စာပစ္စည်းတွေဒဏတွေငွေကြေးတွေပညာတွေအရေးချင်းတွေအရေးသွေးတွေ ਨੇ one foot him သူတို့ရဲ့ကိုယ်တိုင်အားထုတ်မှုကိုယ်တိုင်အားထုတ်မှုမှာဆိုရင်စာရေးချင်းတတ်တဲ့အသက်ပညာရှင်ကဘာလို့လဲကလောင်နဲ့တိုက်ပွဲဝင်တယ်ဟောပြောမှုဆိုရင်မြင်တဲ့လူတွေကဟောပြောမှုနဲ့တိုက်ပွဲဝင်မယ်ကဗျာလင်္ကာကျွမ်းကျင်တဲ့လူကကဗျာလင်္ကာနဲ့ဂီတကျွမ်းကျင်တဲ့လူကဂီတနဲ့စတဲ့တကြွန်းထားတဲ့ပညာရတ်တွေနဲ့အလားရှင်မြတ်ရဲ့လမ်းမှာအပတ်တကုတ်ကြိုးပမ်းအားထုတ်ဆောင်ရွက်မယ်အာဇမုဒရဂျတမ်အင်ဒလာအရီလူတွေအတွက်အလားရှင်မြတ်ထံတော်ကကြီးကဲထွန်းမြတ်လာတဲ့အဆင့်အတန်ဒရဂျာတေကြဖို့ရှိပြီဖြစ်ပါတယ်တဲ့ဘာဖြစ်ရင်လဲဥလာအိကဟူမုလ်ဖာအီဇွန်ဒါပြင်အရီလူတွေဟာကြည်ကျဲသောအောင်မြင်သူများပျော်ရွှင်ချမ်းမြေ့မှုအတိပီးသူများဖြစ်တယ်လို့ဖော်ပြထားပါတယ်လူချင်းများခင်ဗျာနောက်ဆုံးအရက်ကတော့ခုနကျွန်တော်များကိုရာမှာတစ်ချိန်ပဲပါတဲ့မစ္စဂျစ်ဒ်အက်ဆာအရီမစ္စဂျစ်ဒ်အက်ဆာနဲ့ပတ်သက်ပြီးတော့အရက်ကဆူရာနာမ18အရက်နံပါတ်1မှာဖော်ပြပါတယ်အဲ့ဒီမှာလေမစ္စဂျစ်ဒ်အက်ဆာဆိုတော့ကိုကျွန်တော်တို့တော်တော်များများကဘိုက်တုလ်မုကဒ္ဒစ်လို့ခေါ်တဲ့ဂျေရုရှလင်ကချောင်းတော်ကိုပြပါတယ်တေချာကြည့်ရင်တော့ကျွန်တော်အခုတင်ပြမယ့်နေရာလေးကိုကြည့်လိုက်ဘာရတ်နာဟောလဟူလီနူရီယာဟူမင်အာယာတီနာလို့အလားပေါ်ပြပါတယ်ဆူရာအဆရာဆူရာနံပါတ်18အိုင်းနံပါတ်1ဘာရတ်နာဟောလဟူဆိုတော့ဒီဂျေရုရှလင်ကကျောင်းတော်ရဲ့ပတ်ဝန်းကျင်ဟာအလားရှင်မြတ်ကတည်တံ့ခိုင်မြဲဖွံ့ဖြိုးတိုးတက်ကောင်းမြတ်ခြင်းမင်္ဂလာရှိနေပြီလားရှိခဲ့ပြီဖြစ်တယ်လို့ပြောတယ်ရှိနေပြီလားသို့မဟုတ်အဲ့ဒီဝေးကွာတဲ့ကျောင်းတော်ဆိုတာဟာမစ္စဂျစ်နဘဝီလို့ခေါ်တဲ့တမန်တော်မြတ်ရဲ့မစ္စဂျစ်ဒီမဒီနာမှာရှိတဲ့ကျောင်းတော်လို့ကျွန်တော်ဒီအရက်ကိုနားလေသဘောပေါက်မိတယ်ဆိုတော့ကျွန်တော်သင်ပြရင်လည်းကျွန်တော်ရဲ့ဒီမစ္စဂျစ်ကျောင်းတော်များရဲ့အခန်းကဏ္ဍဒီမှာတွင်ပဲကျွန်တော်ညီကုန်းချုပ်ရပါတယ်အားလုံးအကျဉ်းချုပ်ပါတယ်ဝါကိတုတာဝနာနဲ့လမ်းတူလိုက်ရပါလား